သူကပမာလီနဲ့ပတ်သက်ပြီးတော့မေးချင်တာလေ။ဤနာမည်ဘယ်လိုခေါ်လဲ။နင်းဒီလေးနိုင်ပါဗျာ။အမေနဲ့အဖေကအမေကဗုဒ္ဓဘာသာ။အမေကဘုရားမစလဲ။ဘုရားကိစ္စလမှာ။ဤမွေးလာတဲ့အချိန်ကတိတတ်တဲ့အရင်ကြတော့အမေကဗုဒ္ဓဘာသာအဖေကအစ္စလာမ်ဖြစ်နေတော့ဤဘယ်ဘာသာတော့ကိုနေအာတပည့်တော်အဖေရဲ့အခြေဆုံးဆိုတော့တပည့်ကအစ္စလာမ်ဘာပဲပါပါလေခင်ဗျာဟုတ်ပြီတနည်းမှာလေအစ္စလာမ်ဖြစ်ရမယ်အဲ့လိုပဲစိတ်ကူးပဲရှိပါတယ်အဲ့တော့အစ္စလာမ်ဘာသာတရားမှာဘုဘယုံကြည်နေတဲ့အချိန်ဒီဘာသာသားလေးအမှန်ဆုံးပဲလို့ဉာဏ်နဲ့ဘာသာကျတော့ညီမှန်လေကုန်းမလားလို့တွေးခဲ့တာရှိတယ်အစပိုင်းတော့မတွေးခဲ့ဘူးခင်ဗျာတပည့်တော်ရဲ့အစ္စလာမ်ကအမှန်ငယ်ရင်းနေတဲ့အမြဲအញ្ញံဖြစ်ရတဲ့အဲ့ဘာသာရေးကြောင့်တပည့်တော်ရဲ့ဆက်လက်အမှန်ပဲ။ဒါမဲ့နောက်ပိုင်းမှသိလာတာ။အဲ့တော့အစ္စလာမ်ဘာသာဝင်ခံယူနေတဲ့အချိန်ကတာဘာသာဝင်ငယ်ရင်းနေတဲ့တွေ့တော်ညီရန်ဖြစ်ရ။တင်ပါဗျာ။သူ့ဘာသာကိုဘာသာပေါ့။အဲ့ဒီရန်ဖြစ်ကြ။ညံဖြစ်တော့ဒါနှုတ်အကြီးကဘာသာတရားမပါဘူးဆိုရင်ရန်ဖြစ်เสียရှိသေးတယ်။မရှိပါဘူးဗျာ။အဲ့ဒါဆိုဘာသာတရားကလည်းလွယ်မှားရှိနေမယ်ဆန့်ကျင်ပဲဖြစ်နေမယ်ဆိုရင်ဘာသာတရားကြောင့်အမှုတရားတွေပေါ့အဲ့တော့ညီအဲ့တော့ instant ဘာသာဝင်ကနေဆိုတော့အခုတော့ဦးစင်းရှိတရားလာခြင်းနေဆိုတော့ဗုဒ္ဓဘာသာဘက်ဘယ်လိုလုပ်တက်ဝင်လာလဲဆိုတဲ့အကြောင်းရင်းဘယ်လိုဖြစ်လာလဲဆိုတာလေးရှောက်ပါတပည့်တော်က islam ဘောရတွေကကံကံကြိုးရုံနဲ့လူများကိုယာယီလို့နားလို့ရှိရင်ကိုယ့်ကိုယ်ကိုပြန်ရဲကြည့်ရင်ပြီးလို့ရှိရင်ကိုယ်သားလည်းနားတယ်အဲ့လိုပဲနားတယ်ဗျာအဲ့လိုမျိုးလည်းခင်ဗျာနောက်ပြီးတော့ကိုကောင်းလာလို့ရင်ကောင်းလာဖြစ်မယ်မကောင်းလာလို့ရင်မကောင်းလာဖြစ်မယ်ဟိုအစ္စလာမ်မှာကျတော့တပည့်တော်လည်းကိုယ်ကိုယ်ပြန်လာမယ်ပုတ်ခတ်တာတော့မဟုတ်ဘူးဗျာဒါပေမဲ့သူတို့ကျတော့ဟိုတည်သွားပြီးတော့လို့ရှိရင်ဘယ်တော့မှမရောက်ဘူးနောင်ဘဝလည်းမရှိဘူးဗျာမရှိပါနဲ့ကြာမတ်နေပါကဘာတရားစီရင်နေနေကြမှာအလရှင်မြတ်ကကောင်းတဲ့နေရာမကောင်းတဲ့နေရာအဲ့လိုခွဲပေးမှာပေါ့နော်အဲ့လိုမျိုးအဲ့အိမ်လည်းတပည့်တော်တိတ်တော့မကြိုက်ဒါပေမဲ့ဟိုဘာမှတော့မပြောဘူးငါတိကျမသိသေးလို့နေမှာပဲလေဆိုတဲ့စိတ်ပဲရှိခဲ့တာဗျာဒါပေမဲ့တပည့်တော် 2013 မတိုင်ခင်ပေါ့နော်အဲ့မတိုင်ခင်မှာဟိုကကုရ်အာန်ကြီးအသားအမင်းသားအဲ့မှာလေတွေးမိတာဟိုလေရတပည့်တော်တွေးမိတယ်ဘာလို့မင်းသားတက်တာလဲတက်တာလဲပေါ့နော်ဟိုခမွေလူများဘာသာတွေဆိုလို့ရှိရင်လူများအသက်ကိုတက်လို့ကုသိုလ်မရဘူးလေသူတို့အစ္စလာမ်ကအဲ့အသက်တက်လို့သူရတယ်ဒါကုသိုလ်လုပ်နေပေါ့သူတို့ကနောက်မှတပါမယ့်ဟာလို့သူတို့ကပြောကြတယ်တပည့်တော်အဲ့ဒါလက်မခံဘူးနောက်ဟိုနွားအတွေ့ဖက်နေတပည့်တော်မြင်တယ်နောက်တနာမာရီလို့ပြောတော့တပည့်တော်အဆုခံတယ်အဲ့မှာတပည့်တော်ပြန်စဉ်းစားတယ်ပေါ့နော်မဟုတ်ဘူးလို့ပမာမာဆိုလို့ရှိရင်လည်းအလိုပဲပါဏာတိပါဒါကံလေခင်ဗျာအဲ့ဒါနဲ့တပည့်တော်ဒီလက်မခံကျင်တော့အဲ့ဒီမှာတပည့်တော်ရန်ကုန်တော့ပြလဲပြီးတော့ဘုရားဝါလာလွတ်တော်မယ်ဆိုစိတ်ကူးနေတယ်ပြီးတော့ဒီလရှင်ဝတ်ချင်တယ်လို့ပြောလိုက်တယ်ပြောလဲပြောအဲဒီကောင်းလေးရနေပြီးတော့ဒီလရှင်ဝတ်ပြီးတယ်ပြီးတော့ဒါမဲ့အဲဒီတော့ကတပည့်တော်ကဟိုတရားမှတ်တယ်ဆိုလို့ရှိရင်လေတရားထိုင်လိုက်တယ်တနိုင်ပြတော့ထိုင်နိုင်တယ်ဗျာဒါပေမဲ့တပည့်တော်ကငွေတော့အကြောင်းလေးတွေးတယ်ကြောက်တတ်တဲ့အကြောင်းလေးတွေးတယ်အဲ့လိုတွေးတယ်ဗျာအဲ့ဒါကိုတရားမှတ်တယ်လို့ထင်တာနောက်တော့မှကောင်းလေးရနေပြီအဲ့လိုမဟုတ်ဘူးတဲ့ဆိုပြပြတော့ပြီးတော့စိတ်ညစ်လိုက်တာဘာတွေပြောမှလည်းမသိဘူးပေါ့နော်အဲ့လိုပဲတွေးခဲ့တယ်နောက်ကျတော့ तू ကနေပိုင်ရဖို့စုတောင်းဆိုတပြီးတော့စုတောင်းပြီးတော့နေပိုင်မရောက်ချင်သေးဘူးနောက်ဘဝတွေပေါ့နော်ဘဝကောင်းကောင်းနေနေချင်သေးတယ်ဘာသာတရားထိုင်လို့လည်းဘာမှအာတင်ပါဗျအာတပြီးတော့နေပိုင်မရောက်ချင်ဘူးဗျာနေပိုင်မရောက်ပဲနေပိုင်ရောက်ပါလေစုတောင်းတယ်စုတောင်းတယ်တပြီးတော့ရဲ့ရထားနောက်ဘဝကျရင်ကအဲဘောနော်ချမ်းသာရင်ဖြေအောင်မယ်လက်ချင်လည်းနဲ့ချမ်းသာအောင်မယ်ဘောနော်အဲ့လိုတွေးတာလက်ဒီပိုင်းကတော့ဖြေအောင်မယ်ပေါ့အဲနောက်ပြီးတော့တပီးတော့အဲ့လိုပွားပဲတိုက်တယ်တိုက်ခဲ့တယ်ဘောနော်နောက်ဒုတိယအကြိမ်2014မှာတပီးတော့တရားစခန်းဝင်တော့လည်းအဲ့လိုပဲဗျအာနဲ့ဟိုဝင်ရွှေထွက်လေအကြောင်းမှတ်တော့ဝင်ရွှေထွက်လေတော့မှတ်တက်လာပြီအဲဒီကအဲ့ဒီကိုတပီးတော့ဘောနော်လူဖြစ်ရတဲ့ဝိဒုက္ခတွေပါတယ်တပီးတော့နားမလည်ဘူးဗျဒါပေမဲ့အဲ2015မှာဒီကောက်ပဲလေအဲတော့အဲ့နဲ့ကောင်းလေးကိုတပီတော့အမဲဆွဲလာအဲ့နဲ့သူကပြင်ပြီးမဲဆွဲသွားတာတပီတော့မဲထည့်ပါလို့မဲထည့်ရင်ဘာထည့်မလဲဆိုတော့သူကအန်နေဒီတဲ့ဒါပေမဲ့မထည့်ဘူးတဲ့အဲ့ဒါဆိုလို့ရှိရင်လို့မဲထည့်ပေးပါလို့ပြောလိုက်ပြလိုက်မှာသူကအဲ့ဒါဆိုသူခိုင်းတာလို့ရင်ထည့်ပေးမယ်ဆိုတော့တမီးကဘာခိုင်းမှာလဲဆိုတော့သူကတိုင်းမူတက်ခွဲ32မှာတဲ့6ရက်စကန်ဝင်ပေးပါတဲ့အဲ့လိုပြောလိုက်ပြလိုက်ကောတပီတော့6ရက်စကန်ဆိုစဉ်းစားတာပေါ့နော်ဝင်ပေးတာတော့ရတယ်ဒါပေမဲ့ကျောင်းမှခွင့်ယူရမှာလေခွင့်ရမရှိတော့ဘူးဆိုတော့အဲ့နဲ့ဆရာကြီးကဘာသာကြားအဲ့လိုလုပ်တယ်ဆိုတော့အရင်ဝန်တာလေတဲ့အဲ့ဒါကြောင့်မသွားပါတဲ့ခွင့်ပေးမယ်ပေါ့အဲ့နဲ့တပည့်တော်ခွင့်ပေးလိုက်တော့
ပြီးတော့ကားလမ်းမတွေပါစီစဉ်ပြီးတော့ဗမဲနေမှာပဲကားပေါ်မှာပဲတပိတော့စဉ်းစားတယ်တပိတော့မဲဆောင်သွားတာမဟုတ်တော့တပိတော့သွားတဲ့ဒီတရားစခန်းမှာတရားရအောင်ရှာခဲ့မှာပေါ့နော်တရားရအောင်ရှာခဲ့မှာဆိုတဲ့စိတ်တော့တွေးလာတယ်ခင်ဗျာအဲအဲ့မှာတင်းတက်ဖက်32ကိုရောက်တော့ရောက်တော့တပိတော့မဟာပရိသမားတွေကြင်ရတယ်ပြောတော့ကြောက်တော့ကြောက်တာပေါ့ခင်ဗျာအဲ့နဲ့လည်းပြီးတော့အမှန်ကြင်ခဲ့ပြီးတော့ဒီလူဖျက်တဲ့ဘောအောင်နည်းနည်းမုန်းပြီးစားတော့ပြူလာပြီခင်ဗျာဒါမှစိတ်တော့မကုန်သေးဘူးတပိတော့လေနိဗ္ဗာန်တော့ဆူတောင်းလာပြီဒါမဲ့တွေးလိုက်မိတာကနိဗ္ဗာန်ဆိုတာကအရင်ဘယ်လိုပြောမလဲပွာဝေးတဲ့နေရာပေါ့နော်ကြိုးစားရတော့ဖြစ်မှာပါဗျာဒါနဲ့တပိတော့ကျတော့အဲ့လိုယူအောင်မရောက်နိုင်သေးဘူးလို့ဒါမဲ့တပိတော့တွေးလိုက်တဲ့တွေးရနိဗ္ဗာန်မဖြစ်ခင်ပေါ့နော်သောတာပန်တည်ခြင်းနဲ့လို့သောတာပန်ဒီဘောမှာမတည်ဆိုလို့ရှင်နဲ့နောက်ဘောအတွက်ထောက်ပန်ဖြစ်ခြင်းနဲ့လို့အဲ့နဲ့အမြင်အဲ့လိုအဲ့စုထောက်ပန်ဖြစ်ပါစေဆိုတဲ့စုပဲတပိတော့တောင်းတော်တယ်ဗျာအဲ့နေပြီးတော့ဟိုမဟာပလေးကိုကြောက်တဲ့အတွက်တပိတော့ကဒုတိယအကြိမ်ကိုမဝင်တော့ဘူးဗျာဝင်တော့ပဲနဲ့အဲ့မှာ Facebook ကြည့်နေနဲ့တငယ်ချင်းတွေကအမဒုတိယအကြိမ်ဝင်တဲ့လူတွေကပုံလေးတင်ကြတာပုံလေးတင်တဲ့အချိန်မှာသူတို့တော်ဗျာဒီလိုရှင်ရင်လို့ငါဘာလို့မရခဲ့မှလဲလို့ငါကိုတစ်ခေါက်သွားတာလို့မရချင်တဲ့တရားကိုမရခဲ့ဘူးလို့ဒီတစ်ခေါက်မှတရားရအောင်ချမ်းမယ်ပေါ့တောင်းသွားမယ်ဆိုတဲ့အချိန်မှာ17လပိုင်းမှာဒုတိယအကြိမ်ရှိသေးရယ်ဆိုလို့အဲ့ဒါတပိတော့စရင်ရအောင်ပေးရပေးပြီးလဲပြီးရောအဲ့နဲ့ဟိုစရင်ရအောင်ပေးပြီးတော့ဒုတိယအကြိမ်ရအောင်ကျင်တာဗျာအဲ့မှာမမီမမာတို့နဲ့တခမ်းနေဗျာမမီမမာရဲ့ဟိုတိုက်တွန်းမှုကြောင့်ဟိုသူကဖြစ်တဲ့ကြောင့်သမီးမဟာပလင်ကို၃ကျင်းကြီးရတယ်ဗျာ။အဲ့ဒါလည်း၃ကျင်းကြီးရတယ်။အယုစုကမ္မထာနေပါလိမ့်မယ်။မြင်တယ်အဲ့တပည့်တော်အယုစုကမ္မထာဟိုဝါရဲကမြင်တာပထမကျင်းနေမြင်တာ။အယုစုကမ္မထာမြင်တယ်။မြောင်းကမ္မထာအဲ့ကျင့်လိုက်ပြီးတယ်။တပည့်တော်အယုစုကမ္မထာအမြင်နဲ့ရှုလို့ရတယ်ဗျာ။ဘွားအဲ့ကြောက်သွားမှဆိုလို့တပည့်တော်ကောင်းရတဲ့အမြင်ပွားခိုင်းနေဗျာအဲ့ဒါ။နောက်ပြီးတော့အတိုင်းနေတဲ့တပိအတုပါကြီးကိုလေလူမျိုးလေးပုံတော့ဆွေးမြေတော့အရင်မတ်တော့တပိတော့အာဒုက္ခကမကောင်းတဲ့အိမ်မတ်တွေမတ်တယ်လို့ထင်လာနောက်တော့မှကောင်းကြီးရဲ့ပြောမဟုတ်ဘူးလေအဲ့ဒါအတုပါပွားလို့ရတယ်တိလားဆိုပြီးတော့အများနဲ့ကိုယ့်ကိုယ်ကိုယ်ရောလူများတွေရောအဲ့လိုအတုပါပွားတတယ်နောက်ပြီးတော့ဆိုင်ငယ်မောင်းနေလို့ရှိရင်လည်းအဲ့လိုပဲအဲကားမောင်းတဲ့လူဆိုင်ငယ်မောင်းတဲ့လူပေါ့နော်မြင်လိုက်လို့ရှိရင်တပိတော့အရိုးစုမလုံးမိတ်ပြီးလို့ကြည့်လို့ရတယ်ဗျာမြင်ရတာအရိုးစုအခုဈေးရှိမှာဈေးရဲ့စကန်းနဲ့စကန်းကိုနည်းပါစိတ်အသွင်ပြင်ပူကြောင်းမှုရှိတာလေအော်တပည့်တော်ကြောင်းလိုက်ရတာအများကြီးပဲဖျားထားမယ်တပည့်တော်ဟိုမရောက်ချင်တဲ့နိဗ္ဗာန်ကိုအရင်ရောက်ချင်တယ်ဘာလို့လူဘဝအရင်မုန်းမှုကောင်းတယ်ဗျာဘာလို့ဒီခန္ဓာကိုယ်ကြီးရှိနေလို့ဒီဝေဒနာတွေပေါ့နော်ရှိနေတာတခါတလေဘိုင်းအောင်တာတော့ကောင်းကြိုက်တာလို့ဆိုလို့ရှိရင်တပည့်တော်ဒီခန္ဓာကိုယ်ကိုအရင်မုန်းတယ်ဗျာမုန်းပြီးတော့တပည့်တော်ဒီအဲမုန်းလို့ရှင်ဒီရောဝေဒနာပဲမုန်းလို့မရအောင်ဗျာဒီခန္ဓာကိုယ်ကြီးချောင်ဖြစ်နေတယ်ဆိုတော့အတွေ့တွေ့ပြီးဟောရတယ်ခန္ဓာရတယ်တင်မအဲ့ကြောင့်တို့ပြီးတော့နောက်ထပ်ဘဝတွေကိုသွားကျင်တော့ဗျာလိုချင်တော့တင်မအဲ့အတွေ့အဲ့အတွေ့ဝင်သွားတယ်ဒီဘုနာနောက်ပြီးတော့ဘုနာတချို့အရာတွေမှာတီးခံနိုင်လာတယ်ဥပ္ပခါပြုနိုင်လာတယ်ဗျာမဟာပလင်း၅နိုင်ထိပ်တော့ဝင်ရှင်းရှင်းကြတင်မဗျာဝင်ရင်ကြစိတ်ထပ်ပြန်ဒီမှာရင်းနေတော့နေတပိတော့လေတော်ပြီးတော့နောက်ခန်းထဲကြလဲကြောက်အဲအခန်းထဲကြတော့တပိတော့ထောင်းလေးချုံလေးချမ်းတယ်ဗျာအခန်းထဲမှာချမ်းတာတပိတော့မမီမမာပါဗျာအဲ့လိုချမ်းတာအဲ့တော့မမီမမာအဲ့ဒါဘဝင်ကြားကိုတမီးတဲ့အဲ့လိုပြောတယ်ဗျာအဲ့တော့နောက်မဟာပလင်သုံးနေချီတော့နောက်ဆုံးချင်းကြီးချိတ်တော့ဘောကဒုက္ခဝေတော့မှဆင်းရဲစိတ်ရှိသေးတယ်အမရှိတော့ဗျာစိတ်ကလေးဘယ်လိုနေလိုက်ကြလဲစိတ်ကဟိုထိုင်နေတော့သူချိတ်တာချိတ်ထားတာတပိတော့ဘယ်လိုပြောမလဲခန္ဓာကိုယ်ကြီးနဲ့ကိုယ်နဲ့ကမဆိုင်တယ်လို့ပဲဆက်ဆက်တော့တင်ပါဗျာအောက်ကကဲကဲထုံကျင်နေတဲ့ဝိညာဉ်လေးတက်နေတဲ့အောက်ပိုင်းခန္ဓာကတခြားတင်ပါရင်ဝါလေးကနေအထက်ကိုလွတ်နေတဲ့စိတ်ကလေးကတခြားတင်ပါဗျာအဲ့လိုတခြားသည်ဖြစ်နေတော့ဒုက္ခဝေဒနာပေါ်မှာဆင်းရဲမှုချုပ်တယ်တင်ပါဗျာငြိမ်းချမ်းမှုရတင်ပါအဲ့ဒါကဘုရားမဗုဒ္ဓကတန်တိတိကိုချက်ချင်းလက်ငင်းချုပ်ပြီးတယ်။တမန်ပါဗျာ။နောက်မှခေတ္တမှာမဟုတ်ဘူး။ခုပဲတဲ့။အင်းချမ်းစရာမင်းအယုစုနဲ့ဒူတိကြည့်လိုက်တော့ဤနေနေယောက်ျားမင်းမလို့ပုဂ္ဂိုလ်သတ္တဝါရှိတယ်ဆိုတဲ့စိတ်ဖြစ်သေးလား။မရှိတော့ဘူးဗျာ။ရှိတော့။အဲ။အဲ့တော့ယောက်ျားမင်းမပုဂ္ဂိုလ်သတ္တဝါမရှိတော့ဘာသာကြားပဲဟိုလူမျိုးပဲဒီလူမျိုးပဲဆိုတဲ့လူမျိုးဘဲဝါရောရှိသေးလားမရှိတော့ဘူးဗျာဟုတ်တယ်ဟိုသူတို့ပိန်ကောင်းဟာလားလဲမရှိတော့ဘူးဗျာမရှိတော့ဘူးအဲ့ရိုးစုဖြစ်မြင်လို့ရှိရင်ဘာမှမရှိတော့ဘူးကလားဒီဗမာဒီတရုတ်ဒီဂျပန်လိုမရှိတော့ဘူးအဲ့လိုပုပ်ကိုခွဲခြားမှုမရှိတော့ဘူးဆိုရင်ပုပ်ကိုခြင်းကုနာပြိုင်ဆိုင်မှုမရှိတော့တမန်ဗျာညီကုနာတော့ကငယ်ချင်းတွေလဲဘာသာတရားကြောင့်ရံဖြစ်ရတာတမန်အခုတော့ရိုးစုမြင်လိုက်တော့ရံဖြစ်เสียရှိသေးလားမရှိတော့ဘူးဗျာအဲ့လိုဆိုရင်ဘောဓမခရားရဲ့တရားတော်ကြီးချက်ချင်းလက်ငင်းပဲအမှားတွေကို
ပယ်နိုင်ပြီးတော့အမှန်နဲ့မြင်တယ်အမှန်နဲ့မြင်တော့အရင်တော့တော့ကြီးတို့ယောက်ျားမင်းမပုဂ္ဂိုလ်သတ္တဝါရှိတယ်လို့ဆွဲထားတယ်တမဟုတ်တပါးသားနဲ့တပါးသားမှလည်းသူတို့ပါသားငါတို့ပါသားဆိုပုဂ္ဂိုလ်ကြီးပါမလားဟုတ်လားအခုအယူသူမြင်တော့ပုဂ္ဂိုလ်ပါသေးလားပါတော့အဲ့တော့ပုဂ္ဂိုလ်ပြောတော့ဒီအယူသူကြီးပဲမြင်လာတော့ရှစ်စရာမုန်းစရာလို့ရှိသေးလားမရှိတော့ပါဘူးခင်ဗျရှစ်တယ်ဆိုရင်လောဘကတယ်လောဘကလို့ထိုလောဘကိုဆုံးရှုံးမှထိုအာယုံကိုဆုံးရှုံးမှကြောက်တယ်အာထုတ်ယူပါတယ်အာထုတ်တဲ့ခါမှာအပြိုင်ဆိုင်ရှိတယ်အရှုံးနိုင်ရှိတယ်အဲ့လိုဆိုရင်လောဘဒုက္ခကိုအာထုတ်ရင်လည်းဒေါသတွေကိုဖြစ်မလာဘူးလားဖြစ်လာပါဗျာဖြစ်လာတယ်အဲ့လိုလောဘဒေါသတွေဖြစ်နေတဲ့စိတ်တင်နေတာတည်နေမယ်ဆိုရင်ဘယ်ဘာသာဝင်ဘယ်ဘလူပဲဖြစ်ဖြစ်ဆင်းရဲနေတာဘာသာကတခြားဆင်းရဲနေတာတခြားဖြစ်ဟုတ်ပြီလားဘောဓမဘုရားကြတော့ဒီစိတ်ကိုစင်ကြအောင်စီကြောခင်ဗုဒ္ဓဘာသာဘာသာတစ်ခုအနေနဲ့ဥပွယ်ထားရတယ်ဘုရားကငါလည်းမသိတော့အခုလိုပဲအယူမှားမှမှအမြင်မှားဤမှားလို့ဩနာတိဒုက္ခကြီးခဏခဏရခဲ့တယ်အခုတော့အမှန်မြင်သွားတော့ဩနာတိဒုက္ခဖန်ဒီမဲ့တဏှာကိုရှိတော်တဲ့ကြောင့်ငါနောက်ဘဝမဖြစ်တော့ဘူးဘဝမဖြစ်လို့ရှိရင်ခန္ဓာအဖြစ်ဆုံးဝိုင်းမငြိမ်းချမ်းဘူးလားငြိမ်းပါတယ်အဲ့အရဟံဘုရားမဘုရားကဟောကြတယ်။သူဘုရားမဘုရားဟောတဲ့ပြီးတဲ့ကျင့်စဉ်နည်းစတဲ့ကိုညီကိုယ်တိုင်အားထုတ်လို့ရောကိုယ်တိုင်မငြိမ်းချမ်းဘူး။ငြိမ်းပါလေ။ဒီအရင်တော့ကတစ်ခဲဆိုထောင်းတဲ့ဒေါသကြီးဖွင့်မယ်ပြောမယ်ဆိုမယ်ဆိုတဲ့စိတ်ကြီးစိတ်ကြမ်းကြီးရှိ။မရှိတော့ဘူး။အရင်တော့ဒီစင်းတဲ့အရင်ကဒေါသဖြစ်ရင်တော့ဟိုအရင်ပြောမဆိုမယ်လို့ပြောဒေါသဖြစ်ရင်တော့အရင်စိတ်တို့တက်တယ်ဗျာ။ဒေါသဖြစ်ရင်တော့ပြောတယ်ဗျာ။အခုကြတော့ဥပိ္ပခာပြနိုင်လာတယ်။ရသော်ဗျာဘုဒ္ဓဘာသာမကောင်းဘုလူဘာသာမကောင်းဘုံမှာမြေကိုစိတ်ကကိုစိတ်ထဲမှာလောင်နေတဲ့လောဘဒေါသမိကြီးကိုမင်းတို့တတ်အဲ့လိုမတတ်ရင်ကိုစင်းရင်မိမိကြောင့်အခြားပေါင်းဝင်ခြင်းနဲ့စင်းရင်အဲ့တကြောင့်ငြိမ်းချမ်းဖို့ဆိုတာမိမိစိတ်ထဲမှာရှိတဲ့ကိလေသာတွေတတ်မှာတာနဲ့ငြိမ်းချမ်းမှုမှန်ရမယ်အခုကြီးဒုက္ခဝေဒနာတွေပြီးတော့ဒေါသတွေလောဘတွေမခနိုင်ဘူးစင်းရဲရုံးမကံပဲဆိုတဲ့စိတ်ကြံ့နေပေါ်သေးလားပေါ်တော့ပေါ်တော့သေတော့စင်းရုံးလားမစင်းရတော့ဗျာအဲ့ဒါဘာသာအစစ်ပဲဒီမှာဘာသာတရားညမိမိအတွက်ပါရမယ်ဒီဘာသာကိုအညီကိုကြောင်းဆရာမှလုပ်တယ်ဒီဆရာတော်တယ်လို့ညီပါရမယ်လာကဘလောက်ရမရမလုပ်ဘူးပြစ္ဆုတ်ပါမယ်မဟုတ်လားညီစားဝင်နေဒုက္ခပြဿနာကြီးရှိတယ်အဲ့ပြဿနာကိုရှင်းဖို့အတွက်အလိုလိုအမှန်တော့ပြစ္ဆုတ်ပံဒုက္ခရောက်နေတာမကြွရင်ဒုက္ခရောက်မသိပ်ပင်ရင်ဒုက္ခရောက်အေးလိုက်ရင်လွေးရောင်မလုပ်ပင်ဒုက္ခရောက်စင်းရင်ဟုတ်တယ်ဟုတ်တယ်အဲ့ဒီအချိန်မှာမိမိငြိမ်းချမ်းဖို့ဆိုတော့မိမိလှုပ်ရှားနဲ့ကာယဉာဏ်နဲ့လှုပ်ရရတဲ့ငွေနဲ့ကိုယ်ဒုက္ခကိုကိုပြန်ပြီးကုစားနေကြဘယ်ဘာသာတွေဝင်နေလျှောက်ပြောပြောအားလုံးလူသားတွေဟာပြစ္ဆုတ်ပံတဏိမစားတဲ့ဒုက္ခကိုတဏိကိတ္တိညာအခုတော့ညီညီစိတ်ကလေးနေရတာအခါတိုင်းနေရတာ ਨੇ မတူတော့ကျမဗျာဟိုပထမအချိန်တော့ကတပိတော့အသေးတက်တဲ့စကားဆိုရင်ငါဘယ်လိုသေးတတ်မလဲလို့သေဘယ်လိုမလို့ဖြစ်မလဲဘယ်လိုအများကြီးစဉ်းစားရဗျာတပိတော့တချို့ဟိုညီမညီမညီမတွေဆိုလဲပြောရင်ဒီအသေးတက်တဲ့စကားဝင်လာတာဘယ်လိုသေးတက်လဲပြောပါအောင်သူတို့ကပြောရင်တပိတော့ဟိုအမှန်တိုင်းပြောရင်ပြန်မပြောတတ်ဘူးခင်ဗျာမဟာပရိဘာလို့ကျင်လဲဆိုလဲကျင်ရတယ်ဆိုပဲသိတယ်တပိတော့မပြောတတ်ဘူးဗျာဒုတိယတစ်ချိန်အချောတက်မှာမှာတပိတော့အသေးတက်တဲ့ဟာအဲမဟာပလင်ဘာလို့ကျင့်လဲပေါ့နော်ဟိုကအဲ့ဒါလေးပါမဟာပလင်ကျင့်ရတဲ့ခံနိုင်လားမခံနိုင်လားအဲ့ဒါလေးပါတပိတော့တည်လာတယ်ခင်ဗျာအခုတော့ညီအစ္စလမ်ဘာသာဝင်နေပြီးတော့ဗုဒ္ဓဘာသာဝင်တော့သူကဗုဒ္ဓဘာသာဝင်တာတွေမဝင်တာတွေမသိတယ်မဟုတ်ဘာသာကထွက်လို့ဒီဘာသာဝင်ရမယ်ဆိုတော့ဗုဒ္ဓဘာသာမှမရှိဘူးတယ်မညီဘူးတရားကျင့်တယ်ဒီအစ္စလမ်ဘာသာယုံကြည်တဲ့သူကဘာမှမပြောသူတော့ညီရဲ့တည်တတ်သွားညီစိတ်ကြီးရဲ့ပြိတ္တာဆိုင်ချမ်းကြီးချုပ်ပြီးပြီဘုရားကဒီအတွက်ပဲသူ့ကိုကိုးကွယ်ဖို့သူ့ဘာသာဝင်ဖို့ခေါ်ရတာဘုရားဘုရားခေါ်ရတဲ့တရားတွေမှာတလုံးပါတင်ပါဗျာကိုစိတ်ကကိုယ်လောင်ကျွမ်းတဲ့ပြိတ္တာတွေပြန်တတ်ကြဖို့ပဲပြောတာနီးရပေးတာလူချင်းယူမလို့ချင်းနေဒါပဲပြောတာအခုတော့ညီအယူအယူကောက်သွားရတော့ဒီငယ်ချင်းကလည်းအယုဒ္ဓရှိတော့ပုဂ္ဂိုလ်သတ္တဝါပြောက်သွားတော့သူပြောတဲ့စကားတွေကညီခံလို့ရတယ်လားမရတော့ဟုတ်ပြီနော်တပိတော့လိုက်စားရင်တပိတော့စုစုပြည့်ပြည့်အကောင်ကြီးလိုက်စားလို့ရတယ်ရောက်ကြလေးလိုက်စားရင်တပိတော့အရင်နာတတ်တယ်ခင်ဗျာကြိုက်ဝဲလို့မျိုးဆိုရင်လေ
ီတော့ညဆံချောင်ပြောတဲ့တဲချင်းရှိရဲ့ဗျာအဲ့ဒါနဲ့တပီတော့ဒီအဲ့သန်းကူမှာဒုတိယချိန်ချောတက်ဝင်ပြီးတော့နှစ်လလောက်ကြာတော့အဲ့ကောင်းနေကြမှာဆိုင်ကနေအများအားလိုက်ပြောနေပြီးတော့အရင်စိတ်တော့ပြန်ပြောမလို့အဲ့လိုပကနေကြည့်လိုက်တဲ့အချိန်မှာလေစိတ်ထဲမှာရုတ်တရက်တွေးမိသွားတာဩလို့ဟိုသူကဘာမှမရှိဘူးနော်သူ့အယိုးစုလို့မြင်ကြည့်ဘူးမြင်လိုက်တာမြင်လိုက်ပြီးလေပြီးတော့ဟောလို့အယိုးစုကြီးရာလို့အယိုးစုကြီးရာအယိုးစုကြီးတစုပါပေါ်ဆရာရယ်ဟိုနောက်ငါဆိုတဲ့အယိုးစုကြီးပေါ်နော်ဒီအယိုးစုကြီးကိုလာပြီးတော့လိုက်စနေတာပါလားလို့အဲ့ဒီအပေါ်မှာတပြီးတော့ဘာသာသားချက်မှမရှိဘူးပြောချင်တော့မဖြစ်ဘူးအဲဒေါသကြီးလောဘကြီးချုပ်ငြိမ်းသွားတယ်တင်ပါအဲ့ဘုရားကအဲ့လိုပြစ်စုပါသန္တိတိကိုချက်ချင်းကျူးပြီးမြင်အာကာလီကိုအခါမလင့်ကျူးပြီးမြင်ညီတရားထိုင်မှရင်အိမ်မနေမှရင်မဟုတ်ဘူးအခုကြီးတတော်ရီအလုံးညီအနေနဲ့ဘလို့ဆန္ဒရှိတယ်ဆိုတော့ညီရဲ့ခံစားမှုပေါ်မူတည်ပြီးတော့အခြားပုံကူလေးပေါ့အလုံးဘလို့တိုက်တွန်းနေတဲ့ဆန္ဒရှိတယ်ဆိုတော့ရှောက်တယ်။အော်တပီးတော့အဲ့လိုမျိုးတပီးတော့အဖေဆိုလို့ရှိရင်တပီးတော့ဘုရားဘာသာအရင်ပြစ်စင်ရှင်းတယ်။တူကနေမှန်နေအကြောင်းသိတယ်ဗျာ။သိပြီးတော့ तू ကအဲ့လိုဖြစ်နေတာ။အစ္စလာမ်ဝဲအစ္စလာမ်မအစ္စလာမ်ဖြစ်နေတာ။အဲ့တော့သူပြောတယ်လို့ရှင်ဟိုတမီးကတရားဆွေးနွေးမလို့နည်းနည်းလေးစားလိုက်လို့ရှင်သူကရင်ပြောတော့ပြောပြီး तू ကပြန်သွားပြီသူလုံးဝပြောလို့မရအောင်ဖြစ်နေတာအဲ့တော့ညီနေတဲ့ခံစားအကြောတနာတယ်တပြီးတော့ပြီးပြီလေတပြီးတော့ဟိုနောက်သူတေလွန်သွားတဲ့ခါကျရင်တပြီးတော့ကျေးဇူးမဆက်နိုင်မှဆိုတယ်ကျေးဇူးမဆက်နိုင်ဘူးဆိုတာသူ့ကိုတပြီးတော့ဘုရားဘာသာဖြစ်အောင်လုပ်ပြီးစစ်မှန်တဲ့တရားကိုရသိချင်တာဗျာဟိုသူတေသွားလို့ရှင်သူအခုတွေလို့ရှင်တပြီးတော့တွေးတယ်ဒီတော့ပြီလို့ရှိရင်ငါပြင်ရဲ့ခံရမှာပါလားနောက်မှကြရင်ဒီလိုဖြစ်ပါမလဲဒီအကျိုးတွေခံစားရတော့မယ်ဆိုတော့စိတ်ပဲဒီလိုတွေးပြီးစိတ်မကောင်းဖြစ်တယ်ဟိုကဲလို့မရအောင်ဆိုရင်ကတော့ကဲကျွန်တော်တော့တွေးတော့ကြိုးစားကြည့်တော့ဒါပေမဲ့မရအောင်ဆိုတဲ့အဆုံးမှာကိုစိတ်မကောင်းအောင်ကိုဂျုံအောင်လဲဘာမှလုပ်လို့မရအောင်ဗျာအကယ်၍ညီရဲ့အရင်တော့အစ္စလမ်ဘာသာမှတော့အခြားဘာသာကမဟုတ်ဘူးလို့ဆုံးဖြတ်ထားတယ်တမန်ဒီလေဆုံးဖြတ်ထားတယ်တမန်ဆုံးဖြတ်ထားတယ်ဟိုညီပြရတဲ့ဆုံးဖြတ်ထားတယ်ဆုံးဖြတ်ထားတာရင်တူလူပေးပဲเนี่ยซั่วไก่ท่าราไม่ใช่ใช่ครับสออีนเนาะอิสลามมาอิสลามสุบิแล้วซั่วไก่ท่าแล้วแล้วซั่วไก่ท่าราไม่ใช่หรอใช่ครับแล้วปลีรามตัดต่อหมดเลยซั่วไก่ท่าก็ไม่ใช่เว้ยเนี่ยเบอำมันเตียก็พูดด้วยอจุชิมเลยสรว่านี่สงงานเนี่ยใช่ครับอดิบวะฤาบาฤาชื่อเลยสรว่านี่ลักษณะลักษณะมาเลยครับแกลักษณะบ่งนี่ชอบอ๋อตะบิแล้วก็หว่าအမလေးရပြန်ပြီးတော့အဲ့မှာတရားထိုင်နေတဲ့မဟာပရိသတ်ညာတို့ဘာလို့မှတပြီးတော့မြင်နေပြန်ဒါပေမဲ့တပြီးတော့အတိတ်ကိုပြန်မြင်နေလို့မသိဘူးနောက်တော့မှတိတဲ့တိတဲ့လူတွေကအဲ့ဒီအမားတွေကိုတွေပေါ့ဓမ္မမိတ်ဆွေတွေကပြောပြတော့မှတပြီးတော့ဩအတိတ်ကအဲ့လိုလားပေါ့အဲ့လိုမသိဘူးဘယ်လိုမြင်လာလဲတပြီးတော့အဲ့လိုဟာတရားထိုင်လိုက်ပြီဆိုလို့ရှိရင်ငကားပုံမြင်တာဗျာဒီမှာရေထဲမှာသွားနေတဲ့ပုံလေးပေါ့နော်အဲ့လိုမျိုးမြင်မြင်နေဗျာအာငကားပုံပြောဆိုတပြီးတော့အဲ့လိုမျိုးအဲ့မှာပြောပြတတ်တယ်ဗျာနဂါပေါ်အဲ့ဒီလိုကောင်းလေးကအရှိဖို့ရအောင်ဆက်မြင်ဆိုလို့ရှိရင်တပည့်တော်ဒီတဘောကသူ့သူမြင်တဲ့ဟာကိုလည်းမလို့ရှိဖို့အောင်မြင်ရမှလည်းတပည့်တော်တွေးခဲ့ဘူးလေဗျာ။ဒါပေမဲ့အရင်တကယ်မြင်ရတဲ့အချိန်မှာတပည့်တော်လည်းကြောက်သွားတယ်။ဟိုဒီနှစ်မှာအဲ့မှာဟိုကကျတော့တပည့်တော်မြင်ရတဲ့ရှိဖို့ကရှိဖို့ကတပည့်တော်တေးအောင်မြင်ရတာလေ။တေးအောင်မြင်တော့တပည့်တော်ကခေါင်းဖြူနေတဲ့အပိုင်းရွာမှသေးတာတပည့်တော်အလောင်းစင်းကိုရွာပြင်မှာထုတ်တာတပည့်တော်ကပြင်မှာတေးလာတော့လေရွာထဲကိုမထည့်ဘူး။အဲ့တော့လည်းတပြီးတော့အုံနောက်သွေးချပြပြီးတေးသွားတာ။အဲအဲ့ SSS လိုက်လိုက်လိုက်နောက်ကြတော့တပြီးတော့ဒီနေ့ဟိုဂျန်တဲ့လူတွေလည်းဟိုဒီညီဦးမတန်းနေတာတော့ဂျန်တဲ့လူတွေလည်းတောင်းရကရသဘောပေါက်အောင်သူသိချာချာလေးပြောပြောတင်ပါတော့တပြီးတော့ဟိုကဘောအဲ့တော့မြင်လာကဘောတုံးကအဲ့လိုရေးရေးပဲမြင်တာဗျာတပြီးတော့အဲ့အဖွားကြီးဘောကအဖွားကြီးအဲ့ဘောနော်ငကားဘောကငကားဘောကအရှိမအဖွားကြီးဘောကအဖွားကြီးဘွားရှင်မနှကားဘွားပဲဗျာနှကားဘွားပဲအဲ့မှာအဖွားကြီးကအဲ့လိုပဲကောင်းအုံးလို့ကြက်ပြပြီးတေးသွားတာပြန်ပြီးတော့အဲတော့ကအဲ့တော်တော်အိုနေရိုးရိုး90ကျော်ကြီးနေရရွာသူရွာသူကြီးရမင်းမပြန်တပြီးတော့ကလေအဲ့နဲ့နောက်အဲ့ဘွားရှိဘွားထားလိုက်တော့အဲ့အဲ့တော့တပြီးတော့အဲ့ရေရနှကားနှကားမအဲ့ဒီရဲ့ရှိဘွားထားလိုက်တော့အဲ့တပြီးတော့အာအဲ့ဒီရဲ့ရှိဘွားထားလိုက်တော့တပြီးတော့ကဟာငြင်းရင်ကြနေရဗျာငြင်းရင်အိုးထဲမှာလေးအရင်လည်းပူလောင်လေဗျာစီဝင်းနေတပြီးတော့ကြော်တယ်စုရည်နေလည်းထိုးတယ်ဗျာအဲပြီးတော့တပြီးတော့အဲ့ဒီချီရဘွားဟိုဟာတယုံမှတယုံနိုင်ငံတရားမဟုတ်ဗျာတယုံနိုင်ငံတပြီးတော့ဟိုဟာမင်းသမီးဗျာအဲ့ဒါကိုတပြီးတော့သူကဟ
တခြားနိုင်ငံကိုစစ်ပြေငင်းချင်တာနဲ့ပဲဟိုစစ်ရေးငင်းချင်တာနဲ့ပဲတပည့်တော်အဲ့လိုမျိုးတက်ဆက်ဖို့စဉ်းစားတပည့်တော်ကအတော်လက်မခံအမှတပည့်တော်တိုင်းနဲ့ကောင်းနဲ့စောင့်သေးတာဗျာတိုင်းနဲ့ကောင်းနဲ့စောင့်သေးတယ်အဲ့ရနေပြီးတော့မှတပည့်တော်ကနောက်ဝကြတော့အငင်းရက်ခံငင်းရက်ခံပြီးတော့တခါဟိုဟာငကားတန်ဖြစ်တယ်ဗျာအဲ့ဒီဟိုဟာရဲ့အရှိဘဝကအဲ့ဒီတယုတ်ဟိုတယုတ်မင်းသမီးရှိဘဝကြတော့တပည့်တော်ကအဝိရှောရဲ့ခေါ်ရတယ်ဗျာ။ခေါင်းကြီးကြောင့်လည်းမာလေအဝိရှောရတာ။သူဘုရားဘာသာဘုန်းကြီးရော။တင်မ။အဝိရှောရတာတပည့်တော်တော်တော်ဆင်းရဲတယ်ဗျာ။အဝိရှောမှာစားရတာတပည့်တော်ကလေ။အဲ့မှာလေတပည့်တော်အမုတ်သူကြောက်ပြက်ပြီးအဝိရှောနေခေါင်းကြီးရဲ့တင်ငန်းအဝိရှောနေနဲ့တပည့်တော်ကတင်ငန်းအဝိရှောနေနဲ့အမုတ်သူကြောက်ပြက်သွားတာအဲ့ဘဝမှာ။အဲ့ဒါနောက်အဲ့ရဲ့ရှိဘဝကတပည့်တော်ဟိုတီကောင်ဘဝဗျာ။ဒီကောင်ဖြစ်တာဒီကောင်ဘောမှာတပီးတော့လူနင်းလို့ပြီးတော့တည်သွားတာဒါပေမဲ့အဲခုန်ကြီးကျောင်းဝင်းနေရပဲဒီကောင်ဒါပေမဲ့အဲဒီကောင်ကလူနင်းလဲနင်းလိုက်တော့တပီးတော့တည်သွားတယ်ဒါပေမဲ့တပီးတော့ဟိုဟာခုန်ကြီးအဲတန်နေကြားခဲ့ပြီးတော့ဘောကြားအဲကြားရဲ့ဒါပေမဲ့အဲတရိစ္ဆာန်ဘောဆိုမသိနိုင်ပါဘူးဗျာဒါပေမဲ့ခုန်ကြီးကျောင်းဝင်းထဲမှာဆိုတော့ဘောကအဲတမီတပီးတော့ရဲ့အဲခွာစည်းပြန်ဖြစ်တာဗျာအဲဒီကောင်ဘောရဲ့ရှိတာတပီးတော့နှစ်ပေါင်းများစွာအဘောတော့ငရဲ့အမျိုးခံရတယ်ဗျာပြီးတော့ကောင်းကိုတလိန်လုံးကြီးနဲ့ကြိတ်တာလည်းခံရတယ်ဗျာနောက်ပြီးတော့ဟိုကောင်းကိုတင်းမုတ်ပြင်းနဲ့ထုတာလည်းခံရတယ်စူးရည်နဲ့ထုတာလည်းခံရတယ်ဒီဘူးကြော်တာလည်းခံရတယ်ဗျာအဲ့ပြီးတော့အဲ့ဒါရဲ့ရှိဘွားကပြီးတော့ကလိုင်းခင်တာကလိုင်းမှလည်းပြီးတော့ဟိုဖုံးမုံတပတ်စုံမှန်ကြော်တာတပြီးတော့တပိတ်ကိုရိုက်ခွဲတာဗျာအဲ့ဒီတပိတ်ရိုက်ခွဲလိုက်တဲ့အကြောင်းကြောင့်တပည့်တော်ကခုခွားကြည့်ဘဝဆက်တိုင်းခေါင်းနဲ့ပတ်သက်လို့ကိုကျွေးဆက်ရတယ်ဗျာအဲဘဝမှာလည်းတပည့်တော်ကဟိုသွေးအံပြီးတော့အတင်းဆုံးနဲ့တင်းရတယ်ကလိုင်းဘဝမှာတေးရတေးပြီးတော့နောက်ဘဝဖြစ်လျာဘဝအဲမှာလည်းတပည့်တော်ကခေါင်းနဲ့ပတ်သက်တဲ့ရောဂါတွေများများဖြစ်တယ်ဗျာခေါင်းနဲ့ပတ်သက်ပြီးတေးရတာအဲ့လိုမျိုးကြီးပဲဖြစ်တယ်ဗျာဒီဘဝမှာလည်းတပည့်တော်ဟိုကားအစည်းတန်းဖြစ်ပြီးတော့ခေါင်းအယုံအုံနဲ့အောင်ကြောရောက်တာလားဗျာအဲ့လိုမျိုးလေးပြန်မြင်ပြီးတော့တို့အရင်ကြောက်တယ်ဗျာအဲ့ဟာကိုနောက်ဆုံးထိအဲ့ကလားကြီးဘွားကြီးမြင်တာကဒီနေ့ဟိုတရားစကံဒီနေ့တကြံကြတော့တို့ပြီးတော့ဟိုဝေဇောတရားမှာဟိုတိလရှင်ဝင်လိုက်တယ်ဗျာဝေဇောတရားမှာတိလရှင်ဝင်လိုက်တော့အဲ့မှာပြန်ပြီးတော့မြင်တာဗျာအဲ့နဲ့တို့ပြီးတော့ကြီးသမားဝေကျွေးကိုဒီဘွားနောင်ဘွားကြီးမတည်သွားချင်တော့တို့ပြီးတော့အရင်ကြောက်တယ်ဗျာအဲ့နဲ့တို့ပြီးတော့ဆူတောင်းတယ်နောင်ဘွားအထိမတည်ပဲနဲ့ဒီဘွားမှာလည်းကြည်အောင်ဆက်ပြန်ဆက်ဖွင့်ပေးပါဆိုပြီးတော့ဒီလိုအမြဲတမ်းတိတ်ခတ်နေတိတ်ခတ်တော့တခါဟိုမှာအဲ့လိုပဲအာနာပါနရှူနေရသူ့အတူရှူနေရပြန်တပြီးတော့မြင်နေရတာတော့သူအော်တိုမက်တစ်မြင်နေရတာဘာလို့မြင်နေရအဲ့ခုနတပြီးတော့ဘဝလေးမြင်နေရတာပြန်ဒလိန်လုံးနေလိမ့်နေတာဟာလေးတော့တပြီးတော့ကိုခံနာနေရတယ်လို့တပြီးတော့အယံပူတော့နေအဲ့တော့အဲ့ဟိုရှူနေရတာတော့သူရှူနေရအယူသားရက်မသွားဘူးပြောတယ်တပြီးတော့ဆရာလေးတွေကလေအာအဲ့လိုမျိုးတွေမြင်နေတော့သူရှူနေရရှူနေရတက်တက်ပဲမြင်နာမြင်နာတက်တက်ပဲနောက်တော့ရတပီးတော့ ਆ တယ်ဟိုကောင်းမျိုးထုတာတဲ့ထုတယ်ဘောနော်အဲ့လိုမျိုးအဲ့မှာတပီးတော့တော်တော်လေးကျင်းနေတယ်ဘာလို့လဲဆိုတော့ဒီဘွားတယ်မယ်တပီးတော့ကျွေးတီကိုဆက်လိုက်ရလို့ပြန်နောက်မှဆီကိုပါမှာတပီးတော့အရေးဟိုးဟိုးရတယ်ဖြစ်လာခဲ့တဲ့ခါလေးကဒီဘွားအထီကိုမကြည့်နိုင်သေးဘူးဘယ်လိုဒီဘွားမကြည့်အောင်မဆက်ဘူးဆိုလို့ရှိရင်နောက်မှမှလည်းတပီးတော့ပါအောင်မှာပဲအဲ့တော့နောက်မှမှလည်းဒီထက်ဆိုးမလားမဆိုးဘူးလားဆိုတော့တပီးတော့မပြောနိုင်ဘူးဗျာဟုတ်ပြီအဲ့တော့ဖန်ဆင်းရှင်ဆိုရဲဘာသာဝင်ရတယ်မဒီဘဝမှာစလူဖြစ်တယ်သေသွားရင်နောက်ဘဝဆိုမရှိဘူးမရှိဘူးညတရားစီရင်မှုနာလမ်းမှုစောင့်နေအခုကြီးဘဝတွေအများကြီးမြင်တယ်အဲ့လိုဆိုရင်ဒီဘဝဖန်ဆင်းခံရပြီလူဖြစ်ပြီးတော့နောက်ဘဝမရှိဘူးဆိုတာမှန်ပါမှန်ပါဗျာမှန်အဲ့လိုမမှန်ဘူးဆိုတာကလုံးကြံပြောတာမဟုတ်ဘူးညမဒီကိုယ်တိုင်ကိလေသာမှာစင်ကြယ်စီတဲ့အဲ့တမာတိမရှိရင်မြင်မှာအဲ့တော့ဘာသာတရားကိုဆွဲကင်တဲ့နေရာမှာစัญญမေဖြစ်နေတာကဂေါရမဗုဒ္ဓဟောတာကအတိတ်ဘဝအစဉ်ဆက်ရှိကောင်းတာလို့ရင်ကောင်းတဲ့ဘဝလေးရောက်တယ်မကောင်းတာလို့ကောင်းမကောင်းတဲ့ဘဝရောက်တယ်လက်ရှိမကောင်းမှုအချင်းရင်လက်ရှိတင်ယူပြီးတယ်လက်ရှိကောင်းမှုအချင်းရင်လက်ရှိတည်းယူပြီးတယ်အဲ့ဒါမျိုးအစဉ်လိုက်ဟောတာရှိဘူးသို့တော့အခြားဘာသာရှင်ဘာသာတွေနဲ့ကြောတခြားတွေဖြစ်မနေဘူးနေပါလားအဲ့လိုဆိုတော့ဘယ်ဘာသာမှားတယ်မှန်တယ်ဆိုတာညီကိုပိုင်းတမာတိရှိမှဆိုရတယ်။တမဒီလိုပဲလျှောက်ကွေးုံနဲ့မြင်မှာ။မြင်မှာ။မြင်မှာ။အဲ့တော့ဂေါရမဘုရားက तू အဟောတက်တဲ့မဟုတ် तू အတိဘဝစဉ်းစားရှိတယ် तू အပြောတက်တဲ့မဟုတ်ဘူး။
ငါလူပြီးချင်းငါပြီးတဲ့တမာရီကျင့်စဉ်ချင်းကျင့်တော့မြင်လာလိမ့်မယ်အခုခုနကတော့ညီဘောကစင်စဲတယ်ညီစိတ်ကူးပြီးပေါ်လာတယ်သူ့ဘောကပေါ်လာတယ်သူ့ဘောကပေါ်လာတယ်အေးဟုတ်ပြီအဲ့ဒါတော့ညီကံကံရင်ကျိုးယုံကြည်မှုရမှာပါဘူးလားချာပါတယ်အေးရသော်ဗျာကံကံကြီးတို့ယုံကြည်ပါဆိုတာလက်ခတ်သက်ခိုင်းတာအခုကြီးဘဝတွေကြောက်သွားတယ်အပြစ်အကုသိုလ်တွေလောကမှာကြောက်သွားတယ်တမကြီးအကုသိုလ်လို့တော့အဲ့ဒီအကုသိုလ်တွေကတဘောတည်းမဟုတ်ဘဝတိုင်းဆက်တိုက်လို့လိုက်ကျိုးပြီးလာဟောအဲ့တော့ကြီးဘကံကံကြီးတို့ယုံကြည်ပြီးတော့အတိတ်ဘဝရှိတဲ့ဘဝအစဉ်ဆက်ရှိတယ်ဆိုတာသိပါတယ်တမဒီလိုသမာဓိရှိတဲ့မရှိတဲ့ပုဂ္ဂိုလ်တော့လက်ခံမဟုတ်ဘာသာမဲ့ဆိုရင်ပို့ဆိုတာအကြောင်းမဲ့အတွေ့အခေါ်အယူဆနဲ့ပါရမီတာပညာနဲ့တမာရီနဲ့ဆုံးဖြတ်တာပေါ့ညီအကောတမာရီနဲ့ပညာနဲ့ဆုံးဖြတ်သွားတယ်ကိုပိုင်မြင်ဦးဇင်းတို့ကညီဓာရီကြည့်ပါဓာရီဒီဘောရီရှိပါတယ်လို့တိုင်လုံးတာတခုံးမှာပေါ့ညီရဲ့အတိတ်ကခုနကတော့ဘုံကျော်ပြီးမှာကံစေတနာကြောင့်ခဝါလျှော်ပြီးရေဘုံသင်္ကန်းကြီးလျှော်ပြီးရေဆိုရဲကုသကံကြောင့်ညီဘောရပါတာဖြစ်တာဒါအတိတ်ကအထောက်မှရှိတာဟုတ်ပြီနော်ခုညီဒီဘောရောနေတော့อิสลามบาดามาอิสลามบาดาเลยအခုတော့ကံကံအကျိုးဘဝအစဉ်စစ်မြင်လဲမြင်တော့ဘောရမဗုဒ္ဓကိုတန်လျာမရှိယုံကြည်သွားတယ်အဲမြတ်ဘုရားယုံကြည်သွားတယ်ညီကိုပိုင်ကျင့်တော့တရားပေါ်မှာလည်းယုံကြည်တယ်ဒီတရားတော်မြတ်ကြီးကိုသေဆောင်ပြီးကျင့်နေတဲ့တန်ဃာတော်တွေကိုလည်းယုံကြည်တယ်အတိတ်အနာဂတ်ကိုလည်းယုံကြည်တယ်အဲ့ဒီကြောင့်ညီတန်လျာရှင်သွားတယ်နော်ဒါတော့တော့ရမဟုတ်ဘူးကံကံကြိုးယုံကြည်သွားပြီသူများခိုင်းလို့ပြောလို့ယုံကြည်တာမဟုတ်ကိုယ်ပိုင်နော်အကြောင်းအကျိုးဘဝအစဉ်ဆက်ကိုမြင်တော့အကြောင်းကံနဲ့ကံရဲ့အကျိုးတွေရှိတယ်ညီသပိတ်ပေါက်ခွဲတော့အဲ့ဒီအဘုဒ္ဓကံခေါင်းတန်ရာလေးကြီးပဲဘဝတွေရမလာဘူးလားရပါဘူးအဲ့ကံနဲ့အကျိုးတွေကံကံရဲ့အကျိုးတွေအဲ့တော့တန်တရားမရှိယုံကြည်သွားတာတော့ဝဲဘုရားယုံကြည်တယ်တရားယုံကြည်တယ်တန်ခါကိုယုံကြည်တယ်အကျင့်ကိုလည်းယုံကြည်တယ်အတိတ်အကြောင်းလည်းယုံကြည်တယ်ပစ္စုပ္ပန်လည်းယုံကြည်တယ်အနာဂတ်လည်းယုံကြည်တယ်ယုံမှားခြင်းရှိခြင်းမှလုံမြောက်သွားတာတော့ရမှာမဟုတ်ဘူးအာတော့ရမလို့တော့ရမစင်းနဲ့ငယ်သားလေးဝင်သွားတာပေါ့အဲ့ဒီကစားပြီးတော့အပေလေးပါတကားပဲအဲ့လိုမှကံကံအကျိုးမယုံကြည်ပဲနဲ့အယူမားတွေဆွဲကြိုက်ထားမယ်ဝါရမားတွေဆွဲကြိုက်ထားမယ်ဆိုရင်ဒီပုဂ္ဂိုလ်တွေကငောင်ဘဝအပေလေးပါဆိုရှိတာပဲညီကငရဲခံရရဆိုကိုတို့တွေ့တာငရဲရှိတယ်ဆိုတာဖရားကမကြိုက်လို့ခြားတာမဟုတ်ကိုကငရဲနဲ့တန်တဲ့ကံပြုလို့ငရဲကြတာဟောညီကိုယ်တိုင်ပြီးသွားပြီအေးအဲ့ဒါကြောင့်မလို့ညီအနည်းချုပ်ပြီးတော့လူမျိုးတိုင်းဘာသာတိုင်းပဲလူရင်းလေးနဲ့ဘလိုများဆန္ဒရှိတယ်ဆိုတော့ကျောက်။ဟုတ်ပါ။အမေတခြားဘာသာတွေစော်ကားရတာမဟုတ်ပါဘူး။ဒါနဲ့ဟိုတပီးတော့ဖိုးပြောခဲ့တယ်လို့ပဲစစ်မှန်တဲ့တရားတော်ကဗုဒ္ဓဘာသာပဲလို့ဘယ်ဘာသာမှမရှိဘူးခင်ဗျာ။နိဗ္ဗာန်လောက်ငြိမ်းချမ်းတဲ့နေရာငြိမ်းအေးတဲ့နေရာမရှိနိုင်ဘူးတင်နေတယ်။တပီးတော့ထင်းနေပေါ်ဘုတ်ကောဟုတ်တယ်။ထုံနေရမှန်နိဗ္ဗာန်ပဲ။ချမ်းသာခြင်းနဲ့ဆင်းရဲခြင်းနဲ့ထုံရင်အမှန်နိဗ္ဗာန်ပဲအဲ့တော့တပည့်တော်ခင်တဲ့ချစ်တဲ့လူအကုန်လုံးမှာပဲအကုန်လုံးကိုတပည့်တော်ကဒီတရားကိုကျင့်ကြပြီးတော့သိမြင်စေခြင်းနဲ့ရရှိခြင်းနဲ့သူတို့ကိုယ်ထဲမှာလည်းရရှိခြင်းပြီးတော့ဒီဝိဒနာတွေကိုလည်းကြော်လွားနိုင်စေခြင်းနဲ့အတိအလုံးအတိတက်စေခြင်းနဲ့ဗျာအတိငင်းချမ်းတက်စေခြင်းနဲ့တို့ဘုအကုန်လုံးလူဘုံကိုဖြစ်နိုင်ပြီမဲ့အဲ့လူစေခြင်းနဲ့ဗျာသူတို့ဒီတရားတွေကိုကျင့်စေခြင်းနဲ့ကျင့်မှလို့တိုင်တွဲခြင်းဆိုပြီးတော့သာဓုခေသာဓုသာအကယ်၍ငါတော့ညီလာမေးခြင်းနဲ့လို့ရှိနေတာတော့ပြင်းမျိုးတယ်။ဟိုကြောင်းဆံမှာလို့တယ်။အဲ့တော့နေရာလေးစာတစ်ဆယ်မြင်းဆောင်144ယရနာမောင်ကတိရှိတော်ဂျာလန်ပြင်းမျိုးပါဗျာ။ဟုတ်ပြီ။အဲ့ဒါဆက်သွေပြီးတော့ငါတော့မေးခြင်းနဲ့ဆိုရင်ညီလက်ခံပြီးတော့ရှင်းပြပေါ့နော်။လက်ခံပါဗျာ။